อ๋อลูลีสุราตรุลาร้ออลูเนี่ยอุ้มมาพอจนลาร้อยกตัวได้เฉยมาตรุอ่ะจนอมีเนาะอ๋อลูลีเนี่ยกูนี่ทุกอย่างนี้โชว์จักก็งารู้บายไอ้อ่ะไอ้น่ะไปยังไกลท่าตะละเอาไม่อ่ะเออตัวไอ้ไอ้မျိုးป่ะอุ้มมาจนไดรเตอร์กูซอทุ่งจะฮะอ่าไดรเตอร์อีว้าจักก็เหรอจ้ะต้องมีคนไอ้แท้ก็สบายดิโต้แน่ท่าตะโหลเว้ยเออตัวไอ้မျိုးนี้ดิป่ะตะแกกูฉิเสียกาวเนี่ยเดลีลีนี่เนี่ยပြောแก่จ๋าเลยจนรู้ดิไอ้มาจนรู้ติชาตรุนี่เนี่ยสกาပြောสู่မျိုးရဲ့အဝင်ထွက်လေးတွေကိုရိုက်ပြီးတော့ကျွန်တော်ဒီကားကိုဖန်တီးခဲ့တာ။တေချာကတော့ကျွန်တော်ကမြန်မာလူမျိုးဖြစ်တဲ့အတွက်မြန်မာကားကိုခြိုက်တယ်။ကျွန်တော်တို့တွေကဟိုတခြားနိုင်ငံကားတွေလိုကျွန်တော်တို့မရိုက်နိုင်သေးခင်မှာကျွန်တော်တို့မှလည်းရှိတာလေးနဲ့ကောင်းအောင်တော့ကျွန်တော်တို့အမှုပညာသမားတွေကျွန်တော်တို့နိုင်ငံထဲမှာရှိတဲ့အမှုပညာရှင်အတတ်ပညာရှင်တွေတော်တော်များများလည်းစူးစမ်းနေပါလေ။ဒါပေမဲ့ကျွန်တော်တို့လက်ရှိစူးစမ်းနေပေမဲ့လည်းအဲရုပ်ရှင်ရောအခက်အခဲနောက်ကျွန်တော်တို့မှာပြရစရာရုပ်ရှင်ကနေသေးတာဘူးအဲ့အတွက်သူတို့တွေစူးစမ်းနေပေမဲ့လည်းအရာမရောက်ဘူးဖြစ်နေတာပေါ့နော်အဲ့တော့တယောက်နဲ့တယောက်အပြန်အလှန်ပြောရမယ်ဆိုရင်ရုပ်ရှင်ရုံတွေများများရှိပြီးတော့ပေးသက်တွေများများရှိမှဒီဘက်ကအနုပညာရှင်တွေအတတ်ပညာရှင်တွေကလည်းပို့ပြီးတော့တစ်ချက်ထုတ်တက်လာမှာလို့ကျွန်တော်တို့မြင်တယ်ပေါ့နော်အာဒါမဲ့မုံလုံးစက်ကူကပ်ပါပဲဟိုကောင်းမရိုက်လို့ပေးသက်ကမကြည့်ဘူးပေးသက်ကမကြည့်လို့ကောင်းအောင်မရိုက်ဘူးဆိုတာနဲ့မလို့စကူကန်နေတယ်လို့ဖြစ်နေတယ်ဒါပေမဲ့ကျွန်တော်ရဲ့ခံယူချက်ကကြတော့ကြိုက်ကြိုက်မကြိုက်ကြိုက်ကောင်းကောင်းမကောင်းကောင်းကိုလုတ်တဲ့အလုတ်ကိုရိုက်တဲ့ကား10ယောက်ကြည့်ရင်10ယောက်ကြည့်ရမယ်9ယောက်ကြည့်9ယောက်ကြည့်ရမယ်အဲ့လိုမျိုးစိတ်နဲ့ပဲကျွန်တော်ကမြန်မာကားကိုမြန်မာလိုပဲကျွန်တော်အကောင်းဆုံးဖြစ်အောင်ကျွန်တော်ကြိုးစားပေးလိုက်ပါတယ်ဒီလာတော်သားကဖြားသွားမယ်ရုပ်ရှင်ကဖန်တီးပြတာတော့ကျွန်တော်ကဒီလာတော်သားနဲ့ပတ်သက်ပြီးတော့ရှေ့မှာဗီဒီယိုကားတွေမြေရက်ခဲ့ဘူးတယ်အဲ့မှာပရိုဂျူဆာလည်းသူရုပ်ရှင်ရိုက်ချင်တယ်ကျွန်တော်နဲ့အဲ့မဆောင်နီးတို့ဟိုဗီဒီယိုခက်မှာလည်းကား90သူနဲ့ကျွန်တော်ဆက်ရွှေ့ရှုပ်ပြီးရိုက်ခဲ့ဘူးတယ်အဲ့မှာလည်းသူအဲ့လာတော်ကားတွေသူစီကထွက်တဲ့ကားတွေပောက်တယ်ပောက်တဲ့ခါကျတော့ကျွန်တော်လည်းရုပ်ရှင်ရိုက်ရင်တော့ဒီလာတော်ကားမျိုးရိုက်ချင်တယ်ဘာလို့ဆိုတော့ဟာတာမှာထူးခြားတဲ့ဟာတာပြီးတော့စကလုံးတွေကလည်းအဲကျွန်တော်တို့အရင်မြန်မာစကားလုံးတွေမှာတကယ်ကိုထူးခြားလင်းနေတဲ့စကားလုံးတွေအဲပိသက်ကိုလည်းဟိုဒါမျိုးစကားလုံးတွေကကျွန်တော်တို့မြန်မာစာမြန်မာစကားမှာရှိခဲ့တယ်ဆိုတော့လည်းသိသိရှင်းတယ်ပြီးတော့ဒီလာတော့နဲ့ပတ်သက်ပြီးတော့လည်းလူတိုင်းလူလုံးကအာစာအုပ်ထဲမှာပတ်ဘူးတယ် Facebook မှာနားထောင်ဘူးတယ်နောက်ဆုံးဂျန်နီကန်ဆရာတော်ဟောတဲ့ထဲမှာတော့ဒီလာတော့အကြောင်းအထည့်ပြောရတယ်တကယ်ကိုကျွန်တော်တို့နိုင်ငံရဲ့အဲပြရုပ်တစ်ခုဖြစ်တဲ့လာတော့သားလာတော်သူလာတော်မျိုးဟာတကယ်ကိုကျွန်တော်နိုင်ငံအတွက်ခွင့်ပြုရကောင်းတဲ့မျိုးတစ်မျိုးပေါ့နော်ကျွန်တော်ရဟုတ်တယ်ကျွန်တော်အဲ့မှာသွားရိုက်တယ်ဒါပေမဲ့ကျွန်တော်ဇာတ်ကားအစအဆုံးတာအများဖြစ်တာအဲ့အတွက်ဒီလာတော်သူလာတော်သားတွေနဲ့လာတော်မျိုးဟာလူတွေကဘုံလဲကျွန်တော်လာတော်သားကဖြားသွားမယ်ရုပ်ရှင်ဇာတ်ကားရောလာတော်သားကားတွေကိုလာတော်မျိုးမှာအစအဆုံးမရိုက်နိုင်တဲ့အတွက်ကျွန်တော်ငြင်းညွတ်တောင်းပန်ပါတယ်နောက်လဲကျွန်တော်ကြုံရင်ကြုံလို့တော့ရိုက်နိုင်အောင်ကြိုးစားပါဦး။အဲကျွန်တော်လာတော့အဝင်အထွက်လေးတွေပေါ့။အာမြို့အဝင်အထွက်လေးတွေ။နောက်ရွာထဲဟိုအသွာအလာလေးတွေ။အဲအလာလေးတွေပဲသွားရိုက်တာပါဗျာ။ကျန်တာကတော့ကျွန်တော်မြို့ရင်းနှောင်းမှာရိုက်တာပါ။အာသူတို့နီးတူတက်တာမဟုတ်ဘူး။သူတို့အားကြလို့တက်တာ။အာသူတို့ကအရန်စကားပြောကောင်းတယ်။အဲ့တော့သူတို့ရဲ့စာတွေကိုဖတ်ရတယ်။သူတို့တွေနဲ့လည်းစကားတော့ပြောတယ်။ကျွန်တော်မရိုက်ခင်မှာလည်းလာတော့ကလူတွေနဲ့ကျွန်တော်အများကြီးသွားပြီးတော့ပြောပြတယ်။ပြီးတော့သူတို့ပြောပုံဆိုပုံနေပုံထိုင်ပုံအဲ့အရာတွေကိုလေ့လာတယ်ပြီးရင်သူတို့ရဲ့လာတော်သားတွေရဲ့အဓိက main ဖြစ်တဲ့အဲကျွန်တော်လာတော်သားတွေမှာစကားတစ်ခုကိုပြောတယ်အလိုလေးဆိုတာမြင်ရပါတယ်အဲကျွန်တော်အဲ့လိုသွားပြီးတော့လေ့လာလိုက်ခါကျမှဒီရဲ့စကားအနှစ်အဓိပ္ပာယ်ကိုကျွန်တော်သိတယ်ဒါကြောင့်မလို့ဒီစကားမှာသူတို့ရဲ့ trademark စကားဖြစ်တဲ့အလိုလေးဆိုတော့ကျွန်တော်ထည့်ပြောထားပါတယ်ဟိုအရင်တော့ကလာတော်သားတွေမှာမပါခဲ့ဘူးဘာလို့လဲဆိုတော့လာတော်ကကျွန်တော်ရန်ကုန်မှာပဲအဆင်ပြေလို့ရိုက်နေရတယ်ရုပ်ရှင်ကြတော့ခါကျတော့တကယ့်ကိုတည်တည်ချာချာနဲ့အဲပေးတဲ့ကိုလည်းဒီလာတော်သားတွေရဲ့အဲစကားပြောဆိုမှုလေးပို့ပြီးတော့သိစေချင်တယ်အဲ့တော့ကျွန်တော်တိချာလေးလာပြင်ဆင်ပြီးမှဒီကားကိုတက်ခဲ့တာအဲသူတို့လိုပဲဟိုလာတော်ကလူတွေလည်းသူတို့သွားပြောဟာမလာတော်စကားပြောပြီးသားမှဆိုရင်သူတို့လည်းအဲ့လိုဆိုမပြောတတ်တော့ဘူးသူကအော်တိုထွက်နေတယ်ကျွန်တော်လည်းအဲ့လိုပဲပြောဆိုမပြောတတ်ဘူးတိုက်ဆိုင်မှသာလည်းထွက်တာပေါ့နော်အဲကျွန်တော်တို့လည်းခက်ခဲဖြစ်ပါတယ်ဘာလို့ဆိုတော့စကားလုံးတွေကတကားနဲ့တကားမတူတဲ့အခါကျတော့ဒီစကားမှဆိုလည်းတချို့စကားလုံးတွေတော်တော်ကောင်းတယ်အခုပြန်ပြောတော့မှာပဲမိတယ်ပေါ့နော်ဘယ်လောက်ထိမှတ်ရလဲဆိုတော့အဲ့လိုမျိုးမြန်မာစကားလုံးရဲ့အနက်အဓိပ္ပာယ်နဲ့
ဟိုအညာသားတွေရဲ့စိတ်နေစိတ်ထားလေးပြီးတော့တောသူတောင်သားတွေဟာဘယ်လောက်ထိအဲ့ဝိကြီးလဲဆိုရဲ့သဘောသဘာဝလေးတွေအဲ့အရာလေးတွေပြီးတော့တောသဘာဝအလှပါလေးတွေပြီးတော့ဒီဇာကားမှာဆိုလို့ရှိရင်တချင်းပေါ့အဓိကကတော့တချင်းနေသူ့နေရာနဲ့သူလိုက်ဖက်အောင်ကျွန်တော်တချင်းခုနပုတ်လောက်ရှိတယ်ကျွန်တော်ထည့်တာငိုရတော့မခက်ပါဘူးသူတို့ပြောတာလေးတွေကချစ်ဆက်ကောင်းပါခုနပြောသလိုပေါ့သူသူ့မျက်စိရဲ့မြင်တာကိုပြောတာသူများလို့လုံးပြန်ပြီးပြောတာမဟုတ်ဘူးဟိုသူကကျတော့တကယ့်ကိုဟိုစကားရဲ့အတိတ်ပဲကိုသူကပြောတာပေါ့နော်ပုံမှန်စုံနေကြမဟုတ်ပေမဲ့အခုလာတော်သားမှာပါတဲ့လူတွေအားလုံးကတော့ကျွန်တော်နဲ့အဲဟိုရင်းနှီးပြီးသားလူတွေပါပဲဟိုစကားလာမစုံပြစ်တာပေါ့နော်အော်ကျွန်တော်ကတကယ်တမ်းတော့အခုဒီကမှပါတဲ့တရုတ်ဆောင်တွေအားလုံးရဲ့ပြည့်သက်ပါကျွန်တော်ကစကားတွေကိုမြန်မာစကားပဲကြည်ပါတယ်နောက်တခြားကားတွေကတော့ကိုလီလာဖို့အတွက်ရှိပါတယ်တကယ်တော့မြန်မာမြန်သားတယောက်ဖြစ်တဲ့အတွက်မြန်မာကားကိုအများဆုံးကြည့်ပါတယ်အဲ့တည်းသူတို့တွေရဲ့ပြည့်သက်ပါအဲ့တည်းသူတို့တွေကိုကျွန်တော်ရိုက်မယ်လို့ကျွန်တော်ဆုံးဖြတ်ပြီးတော့ producer နဲ့ဒီနေရာဆိုရင်တော့ဘယ်သူလိုက်တယ်ဒီနေရာဆိုတော့ဘယ်သူလိုက်တယ်ဆိုပြီးတော့ producer ကိုယ်တိုင်လည်းကျွန်တော်စိတ်ကြိုက်ရွေးချယ်ခွင့်ပေးခဲ့တဲ့အတွက်ကျွန်တော်သူတို့ကိုကျွန်တော်ကိုယ်တိုင်ပဲရွေးချယ်ဖုံးဆက်ပြီးတော့ရိုက်ခဲ့တယ်သူတို့ကိုယ်တိုင်လည်းကျွန်တော်ကိုယုံကြည်ပေးတဲ့အတွက်အရင်ကျေးဇူးတင်တယ်အဲသူတို့တွေကိုကျွန်တော်ဖုံးဆက်တဲ့အချိန်မှာနေထူးနိုင်မှာဒီစကားလေးကျေချင်တော့အာကိုရီနူးနိုင်ရတယ်ကိုရီနူးနိုင်နေဆိုရင်ရိုက်မယ်ဇက်ကြောင်းတော့မပြောပါဘူးဘာလို့ပြောပြရသေးဟုတ်ဇက်ကြောင်းလေးအဲသူတို့ရဲ့ကျွန်တော်ပေါ်ယုံကြည်မှုပေါ့နော်အဲအဲ့ဒီယုံကြည်မှုကတကယ့်ကိုကျွန်တော်အားရရှင်းတ်ခဲ့ပါတယ်ဇက်ကြောင်းတော့သူတို့ပြောကြမလို့ကျွန်တော်ဇက်တွေကထူးဆန်းတယ်အဲတေချာပေါက်ကောင်းမဲ့ဇက်တစ်စက်ဖြစ်မယ်ပြီးတော့ဟာသဖြစ်ပေမဲ့လည်းထူးခြားတဲ့ဟာသလေးဖြစ်တယ်တော်ရတော်တလေးဟိုပါဝင်ပြီးတော့တကယ့်တော်သူတောင်သားတွေရဲ့ရှင်နေအသေးကလိုက်လိုက်လဲလဲဒီဥစီကိုလာလေတဲ့သူတွေပေါ်မှာချစ်ခင်လေးစားသဘောထားပြီးွားပုံအဲ့ဝိကြီးပုံကိုဟိုရိုက်ကူးတင်ပြထားတာဖြစ်တဲ့အတွက်သူတို့ကလည်းရိုက်ရင်းနဲ့ပို့ပြီးတော့သဘောကျကြတယ်ပြီးတော့ကျွန်တော်ကိုယ်တိုင်ကလည်းသူတို့ကျွန်တော်အပေါ်မှာယုံကြည်မှုအားပေးတဲ့အတွက်ရိုက်ခွင့်မှာလိုလေသေးမရှိကျွန်တော်ဘက်ကအတတ်နိုင်ဆုံးအကောင်းဆုံးသူတို့ကိုကျွန်တော်လှူဆောင်ပေးခဲ့တယ်ရှင်မင်းသားတယောက်ဖြစ်တဲ့အတွက်ရုပ်ရှင်မှာလည်းအရှင်နဲ့ပတ်သက်တဲ့ကာရကကျွန်တော်တို့စဖန်တီးနေပါပြီကျွန်တော်တို့ရိုက်ဖို့ကျွန်တော်ကြိုးစားနေပါပြီအဲ့ချိန်မှာလည်းအခုလိုမျိုးကိုကိုတိုင်ရဆအရှင်ဝါဒနာပါတဲ့အနုပညာရှင်တွေနဲ့ပဲဖန်တီးသွားဖို့များပါတယ်။ဟောအဲ့ဒါကတော့ producer ပဲတည်မှာဗျာသူဘလောက်ကုန်ကြဒါပေမဲ့တေချာတော့ကျွန်တော်ဇက်နဲ့ live ဖက်တဲ့သူပြီးတော့ဒီဇက်ကားကိုဟိုပံ့ပိုးပေးနိုင်တဲ့သူအကုန်လုံးကိုသူ့နေရာနဲ့သူအံဝင်ဝင်ကြဖြစ်အောင်ပဲကျွန်တော်ကစီစဉ်ပေးတာ။ကျွန်တော်ကတော့ဟိုကုညာစိတ်ပိုင်းကတော့ producer ပဲတည်မှာဒါပေမဲ့တကယ့်ကိုဒီကားမှာဆိုရင်အင်တိုင်းအားတိုင်းเนาะကျွန်တော်ကိုပညာဟန်တို့နောက်စိုင်းမင်းသားလေးဇော်သူဟိန်းတို့နောက်ဟိုတစ်တော့ဆယ်လီကျော်တီဟာတို့နောက်မာမီတဲ့တို့သူတို့တစ်ခွဲလုံးရောနောက်ကိုဇော်လက်ဆိုတာလဲတစ်တော့မှာအရန်ပေါက်တယ်နောက်ကိုစင်မဆိုလဲကျွန်တော်နဲ့ဒီလာတော်ကားတွေအားရိုက်ခဲ့မှုတယ်ဒီကားမှာလဲသူ့ကိုပြန်ပြီးတော့အကူအညီတောင်းပြီးတော့ကျွန်တော်ပါဝင်ကူညီပေးခဲ့တယ်ပေါ့เนาะနောက်ထပ်မလင်းစာနီဇော်တို့မဆုလိုက်နေတို့ပါဝင်တဲ့သူအားလုံးအငယ်ရောအကြီးရောပိတ်သက်လဲအဲ့လိုပေါ်တောနဲ့ကြိုက်တဲ့ပိတ်သက်ဖြစ်အောင်ကျွန်တော်ဒီဇက်ကားမှာအဝင်ဝင်ကြလောက်ထားပါတယ်ပြီးတော့တချင်းနေဆိုရင်လည်းလက်ရှိကျွန်တော်ညီလေးပေါ်ဝေးရဲ့ဟလာအညာပုံမြင်အဲ့ဒီတချင်းလေးကသူကကျွန်တော်တို့ရည်ရွယ်ပြီးရေးထားတဲ့လိုမျိုးပေါ့နော်အညာအသားလည်းမဲသေးတယ်အသေးကတော့ဖြူပါတယ်အဲ့ဒီသဘောလေးတွေနဲ့ဇက်ကိုကျွန်တော်တို့သူတချင်းကလည်းကျွန်တော်ဇက်ကားအတွက်အများကြီးပံ့ပိုးမှုပေးခဲ့ပါတယ်အဲ့ဒီလည်းတော့ဆွဲခွင့်ပေးတဲ့ညီလေးကိုလည်းကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ကဗီဒီယိုတွေပဲအရင်များတယ်ပြီးတော့ကျွန်တော် YouTube channel ပေါ့ကျေတကောင်အတွက်ပဲကျွန်တော်ရိုက်တယ်။အဲရုပ်ရှင်ကတော့ကျွန်တော်ဇက်ကြိုက်တယ်ဆိုရင်ကျွန်တော်ရိုက်ပါတယ်။ရိုက်ဖြစ်တာက producer တို့ writer တို့ဇက်ကြိုက်လို့ဖြစ်မှာပေါ့နော်။ပြီးတော့ပေးသက်ကလည်းကျွန်တော်ရုပ်ရှင်မှာသူတို့မမြင်ဘူးတော့မသိတာဒါမှမဟုတ်သူတို့ရင်ထဲမှာလည်းရုပ်ရှင်တော့နေခုနဲ့ရိုက်ရင်အဲသူတို့မျက်စိနဲ့မတိုးဘူးထင်ပါပေါ့လေဒါကြောင့်မလို့ခေါ်မရိုက်တော့မရိုက်ရတာပါခေါ်ရရင်တော့ရရပါအဲဒါလည်းကျွန်တော်တို့စူးစမ်းနေပါတယ်အဲအတတ်နိုင်ဆုံးနဲ့အကောင်ဆုံးကျွန်တော်ကဇက်ကားကိုဖန်တီးထားတာဖြစ်တဲ့အတွက်ပြီးတော့ပါဝင်ပေးတဲ့တရုတ်ဆောင်တွေကလည်းအများကြီးပါဝင်ကူညီပေးထားတဲ့အတွက်ဒီကအတေချာပေါက်ကားကောင်းတကားဖြစ်တယ်ဆိုတော့ကျွန်တော်ရေးရေးအမှတ်ခံပါတယ်အဲမြန်မာကားထဲမှာတော့တကယ့်ကိုတော်ရွာတော်တလေတော်သဘာဝတော်ဘုံတော်စီရတော်သူတောင်သားတွေရဲ့စိတ်နေစိတ်ထားတွေအများကြီးပါတယ်လာတော်သားပါထားသွားမယ်လှုပ်ရှင်ဇာကားဆိုတာတော့ကျွန်တော်ပြောရပါမယ်